ကျွန်မနာမည်ကတော့စုမမ။ကျွန်မဒီနေ့မိတ်ဆက်ပေးခြင်းတဲ့ပစ္စည်းလေးကြောင်းတော့ဒီဂျမ်ဝေပလပ်လို့ခေါ်တဲ့UVပိုးသတ်ဆင်တဲ့ဆက်လေးကြောင်းပဲဖြစ်ပါတယ်ရှင်။ဒီပိုးသတ်ဆင်တဲ့ဆက်လေးမှာဆိုရင်တက်နိုလော်ဂျီအဖြစ်အသုံးပြုပါရှိရဖြစ်ပါတယ်။ဒါဖို့အနေနဲ့ဆိုလို့ရှိရင်တော့UVစနစ်ပါရှိပါမယ်။နောက်တစ်ခုကတော့Ozone စနစ်ပါရှိပါမယ်။နောက်ဆုံးတစ်ခုအနေနဲ့
ဆိုတော့ဒီဆက်လေးရဲ့ ဒီဆက်မှာဆိုလို့ရှိရင်ဒီနေ့နဲ့တရားဆိုလို့ရှိရင်တော့ကျမတို့က အကေရင်းညာလူကြီးမင်းတို့အနေနဲ့ဦးဆုံးတက်နိုလော်ဂျီကိုပိတ်ထားခြင်းလဲဆိုလို့ရှင်လဲဒီဘေးမှာခလုတ်လေးနဲ့ပိတ်ခွင့်လုပ်လို့ရတယ်။နောက်ဟော့တ်အဲကိုလည်းအကေရင်းကိုကမလိုချင်ဘူးပိတ်ထားခြင်းလဲဆိုလို့ရှင်လဲဒီမှာပိတ်တဲ့ခွင့်နဲ့ခလုတ်လေးပါရှိမှာဖြစ်ပါတယ်။ဒီအဝိုင်းလေးကဆိုလို့ရှင်တော့တိုင်ပါပါတိုင်ပါကတော့မိနစ်အပြည့်ဆိုလို့ရှင်တော့ 3 ရင်းနဲ့တစ်ခုခုပေါ့ကိုယ်အနေနဲ့ပစ္စည်းလေးတွေပြန်ပြီးတော့ထည့်ခြင်းနဲ့ထုတ်ခြင်းနဲ့ဆိုလို့ရှိရင်လည်းဆက်ဖွင့်နေတော့မှဆိုရင်တော့ကိုယ် ဒါဆိုလို့ရှင်ညာမှာခုနကကိုရန်နေတဲ့ဖန်ရှင်ရဲ့ကြံနေတဲ့အခြေအနေကိုဒီဆက်ကဆက်ပြီးတော့အလုပ်လုပ်ပေးမှာဖြစ်ပါတယ်ရှင်။ကျွန်တော်တို့ဒီဆက်အထဲတဲကိုဝင်ပြီးတော့လေ့လာကြည့်ရအောင်ပါ။ဆက်အထဲမှာဆိုလို့ရှင်ကျွန်တော်တို့ဒီ ဒီထဲမှာဆိုရင်နေတူကအသုံးပြုနေတဲ့ဥပမာကာတော်တွေမျက်မှန်တွေ wallet တွေဒါရောက်ကြောင်းလေးဆိုဘယ်လ်တွေပေါ့နော်ဒါဟန်ကချစ်တွေနောက်တစ်ခုဆိုလို့ရှင်ကျမတို့တချို့ဟိုမတ်စ်လေးတွေဆိုလို့ရှင်ခဏအသုံးပြုတော့ပြန်ပြီးတော့အသုံးပြုခြင်းလေဆိုလို့ရှင်ဒီထဲထဲမှာကိုကျမတို့ကမတ်စ်ကိုထည့်ပြီးတော့ဒါပိုသက်ပိုသက်ပြီးပါလို့ရှင်ပြန်လေအသုံးပြုလို့ရပါတယ်ရှင်။ ဒီပိုသက်ဆင်တဲ့ဆက်တွေကိုထည့်ပြီးတော့အပူတော့မရဘူးပေါ့နော်အဲ့လိုအခြေမျိုးမှာဆိုလို့ရှင်တော့အပူကိုမသုံးပြုဘဲနဲ့တခြားအာသာဖန်ရှင်တွေနဲ့ပိုသက်ဆင်လို့ရပါတယ်။နောက်တစ်ခုကကြတော့ကလေးလေးတွေရဲ့ပစ္စည်းလေးတွေပါကျွန်တော်ကလေးလေးပစ္စည်းတွေအရဆိုရင်ကျမတို့ရေနဲ့ရှော်လို့မိုးရင်းကာလမှာအဆင်မပြေတာတို့တချို့ပစ္စည်းတွေအရေနဲ့ရှော်လို့အဆင်မပြေဘူးဆိုလို့ရှင်ဒီ UV ပိုသက်ဆင်တဲ့ဆက်လေးတွေကိုထည့်ပြီးတော့တသမီမီလေးတွေရဲ့အရုပ်ကလေးတွေကိုလည်းပိုသက်ဆင်လို့ရပါတယ်။နောက်တစ်ခုဆိုလို့ရှင်ကျမတို့အောက်ဆုံးမှာဥပမာကိုယ် ဒီပစ္စည်းတွေအရဆိုလို့ရှင်ကျမတို့အနေနဲ့အိမ်မှာပဲဖြစ်ဖြစ်ရုံးမှာပဲဖြစ်ဖြစ်ဒီမက်ဒီကယ်ဟိုဒီဗိုက်စ်တွေဟိုပိုသက်ဆင်ဖို့လိုအပ်တာပဲဖြစ်ဖြစ်ဒီစလေးဒီဆက်လေးကဆိုလို့ရှင်အရန်ကိုမှအသုံးတဲ့ဒီစလေးပဲဖြစ်ပါတယ်ဆိုတော့လူကြီးမင်းတို့အနေနဲ့တီရှပ်ပူပြီးတည်ချင်တာရှိရဆိုလို့ရှင်တော့ကျမတို့ဂရင်းဒိုင်နမစ်ကုမ္ပဏီရဲ့ဟော့လိုင်းလေးကိုဖုန်းဆ